မင်္ဂလာပါကျမကတော့မန္တလေးတက္ကသိုလ်ကွန်ပျူတာသိပ္ပံပညာဌာနမှာတွဲဘက်ပါမောက္ခအဖြစ်တာဝန်ထမ်းဆောင်နေတဲ့ဒေါက်တာစုမျိုးဆွေဖြစ်ပါတယ်ကွန်ပျူတာသိပ္ပံပညာသင်ကြားနေတဲ့ကျောင်းသားတွေအတွက်အသုံးချရမယ့် subject တစ်ခုဖြစ်တဲ့ Database and Database Management System အကြောင်းပြောပြမှာဖြစ်ပါတယ်ဒီကောင်းစဉ်မှာအပိုင်း15ပိုင်းခွဲခြားထားပါတယ်ပထမဆုံးအနေနဲ့ဘာသာရပ်အကြောင်းကိုမိတ်ဆက်ပေးမှာဖြစ်ပြီးတော့အထူးကပြောမယ့် Database DB နဲ့ Database Management System DBMS အကြောင်းတွေပါပါမယ် DBMS နဲ့ flat file ကွာခြားပုံတွေနောက်ပြီးတော့ DBMS ရဲ့ type တွေ architecture တွေ characteristic နဲ့ language အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် DBMS တွေအချင်းချင်းဆက်နွယ်ပုံတွေအကြောင်း RDB ပြီးတော့ RDB မှာသုံးတဲ့အခေါ်အဝေါ်တွေ RDB ရဲ့ DBMS ဖြစ်တဲ့ RDBMS အကြောင်းတွေပြောပြပေးမှာဖြစ်ပါတယ် DBMS နဲ့ပတ်သက်ပြီးတော့သူတို့ရဲ့ user တွေ popular software တွေ DBMS ကိုအသုံးချတဲ့နေရာတွေအကြောင်းရှင်းပြပေးသွားမှာဖြစ်ပါတယ် RDBMS ရဲ့အားနည်းချက်အသာချက်တွေအကြောင်းပြောပြပေးပြီးတော့ဒီကုန်းချုပ်သွားမှာပဲဖြစ်ပါတယ်ရှင် Introduction အနေနဲ့ကတော့ Computer Science ရဲ့ description တွေ Computer Science ရဲ့ core subject တွေအကြောင်းကိုပြောပြပေးမှာဖြစ်ပါတယ် Computer သိပ္ပံဘာသာရပ်ကတော့ Computer နဲ့ Computer concept တွေကိုလေ့လာရတဲ့ဘာသာရပ်တစ်ခုဖြစ်ပါတယ် Computer concept ဆိုတာကတော့သူတို့ရဲ့ system တွေ design တွေ development နဲ့ use တွေအကြောင်းဖြစ်ပါတယ် core subject မှာကြတော့ဘာသာရပ်၈ခုပါဝင်ပါတယ်ဘာသာရပ်၈ခုကဘာတွေလဲဆိုတော့ theory တွေ algorithm နဲ့ data structure တွေအကြောင်း hardware နဲ့ operating system တွေအကြောင်း program နဲ့ software development အကြောင်းနောက်တစ်ခုကတော့အဲ့ဒါတွေလုပ်တဲ့အခါမှာမရှိမဖြစ်ပါတဲ့ database နဲ့ DBMS အကြောင်းတွေဖြစ်ပါတယ်ဒီဘာသာရပ်နဲ့ပတ်သက်ပြီးတော့ဘယ်တက်မှာဘယ်ဘာသာရပ်တွေသင်ပေးမယ်ဆိုတဲ့အကြောင်းကိုဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် second year မှာဆိုရင်တော့ type တွေ architecture characteristic နဲ့ language တွေအကြောင်းကို module name fundamental database management system ဆိုပြီးတော့သင်ပေးမှာဖြစ်ပါတယ် application အဖြစ် Microsoft Office တဲက Microsoft Access ကိုသင်သွားပေးသွားမှာဖြစ်ပါတယ်ရှင် 4th year second year honors တန်းအတွက်ကတော့ data independence တွေအကြောင်း data administration နဲ့ database administrator အကြောင်း view catalog transition ဆိုတာပါလဲအဲ့ဒါတွေပါဝင်မှာဖြစ်ပါတယ် application အနေနဲ့ကတော့ SQL server ကိုသင်မှာဖြစ်ပါတယ် database အမျိုးအစားကတော့ relational database management system data RDBMS trend ကိုသွားတာဖြစ်ပါတယ် third year honors မှာတော့ advanced database တွေဖြစ်တဲ့ active database temporal database partial database အကြောင်းနဲ့ data mining data warehousing concept တွေကိုသင်မှာဖြစ်ပါတယ် first year MSc မှာတော့ data mining technique big data နဲ့ data science အကြောင်းကိုသင်မှာဖြစ်ပါတယ် database နဲ့ database management system အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် database ဆိုတာကဆက်စပ်မှုတွေရှိတဲ့ data တွေကိုစုစည်းထားတာဖြစ်ပါတယ် application အများစုမှာတော့ essential component တစ်ခုအနေနဲ့ပါဝင်ပါတယ် data တွေကို table views schema report ပုံစံအနေနဲ့စုစည်းထားတာဖြစ်ပါတယ် data serialize ကို single set တစ်ခုအနေနဲ့တင်တဲ့အခါမှာအသုံးပြုပါတယ် user တွေက data ကို access လုပ်မယ် retrieve လို့လည်းခေါ်တယ် insert လုပ်မယ် delete လုပ်မယ်ဆိုလို့ရှိရင်လည်းပုံမလွယ်ကူထိရောက်တဲ့အသုံးချနိုင်အောင်လို့ management လုပ်ပေးပါတယ် University database ကိုဥပမာအနေနဲ့ပြောပြပေးပါမယ် University database ထဲမှာဆိုရင်တော့ student တွေ faculty တွေနဲ့ admin staff တွေရဲ့ data တွေကိုစုစည်းပြီးတော့တင်ထားပါတယ်အဲ့လို data တွေကိုအကျိုးရှိရှိအသုံးချနိုင်ဖို့အတွက် retrieve ဆွဲထုတ်မယ် insert အသစ်ထပ်ထည့်မယ်မလိုအပ်ရင်ဖြတ်တဲ့ delete လုပ်တဲ့အခါမှာလည်းအကူအညီပေးပါတယ်
Database Management System DBMS ဆိုတာက software tool တစ်ခုဖြစ်ပါတယ် database နဲ့ user ဒါမှမဟုတ် program တွေကြားမှာတည်ရှိပါတယ် database ထဲမှာရှိတဲ့ data တွေကို create retrieve update နဲ့ management အလွယ်တကူလုပ်နိုင်အောင်လို့ organize လုပ်ပေးထားတာဖြစ်ပါတယ် database management system DBMS ဆိုတာက database နဲ့ user ဒါမှမဟုတ် program တွေကြားမှာတည်ရှိကြောင်းဖော်ပြထားတဲ့ပုံလေးဖြစ်ပါတယ်ရှင် DBMS နဲ့ flat file ရဲ့ကွာခြားချက်တွေကိုဆက်လက်ပြီးတော့ပြပေးသွားမှာဖြစ်ပါတယ် DBMS ကိုသုံးမယ်ဆိုရင်တော့ multi user အများစုကို access လုပ်ပေးနိုင်မှာဖြစ်ပြီးတော့ flat file management system မှာဆိုရင် multi user တွေကို access လုပ်ပေးနိုင်စွမ်းမရှိပါဘူး small business ကနေ large business ထိအသုံးပြုလို့ရအောင် DBMS ကို design ဆွဲထားတာဖြစ်ပြီးတော့ flat file management system မှာဆိုရင်တော့ small business တွေအတွက်ပဲအဆင်ပြေမှာဖြစ်ပါတယ် database management system မှာ data ထပ်တာတွေမကိုက်ညီတာတွေကိုဖယ်ရှားပေးနိုင်ပြီးတော့ flat file management system မှာဆိုရင် data ထပ်တာတွေမကိုက်ညီ data မကိုက်တာတွေစတဲ့ပြဿနာတွေရှိနိုင်ပါတယ် DBMS ကိုသုံးမယ်ဆိုရင်တော့အစမှာဈေးကြီးတယ်လို့ထင်ရပေမဲ့ရေရှည်မှာဈေးသက်သာပါတယ် flat file ကတော့ traditional ဖြစ်လို့ဈေးသက်သာပါတယ်ရှုပ်ထွေးတဲ့ transition တွေ implement လုပ်ရတာကိုတော့ DBMS ကနိုင်နှင်းပါတယ် flat file ကတော့ရှုပ်ထွေးတဲ့လုပ်ငန်းတွေကိုလုပ်နိုင်စွမ်းမရှိပါဘူး DBMS ရဲ့ type တွေကို model ပေါ်မှာမူတည်ပြီးတော့ကွဲပြားခြားနားသွားပါတယ် relational database model ပေါ်မှာမူတည်ရင် RDBMS လို့ခေါ်ပါတယ် object oriented database model ပေါ်မှာမူတည်ရင် OODBMS လို့ခေါ်တယ် object relational database model ပေါ်မှာမူတည်ရင် ORDBMS လို့ခေါ်ပြီး hierarchical database model ပေါ်မှာမူတည်ရင် hierarchical DBMS လို့ခေါ်ပါတယ် network database model ပေါ်မှာမူတည်ရင် NDBMS လို့ခေါ်ပြီး multimedia database ပေါ်မှာမူတည်ရင်တော့ multimedia database model ပေါ်မှာမူတည်ရင်တော့ multimedia DBMS လို့ခေါ်ပါတယ် hypertext database model ပေါ်မှာမူတည်ရင် hyper DBMS လို့ခေါ်ပြီး model တွေပေါ်မူတည်ပြီးကွဲပြားခြားနားသွားပါတယ် DBMS ရဲ့ architecture မှာ level 3 ခုရှိပါတယ် external level conceptual level နဲ့ internal level ဆိုပြီးတော့၃ပိုင်းခွဲခြားထားပါတယ်ဒီပုံကတော့ DBMS နဲ့ architecture ကိုဖော်ပြပေးထားတာဖြစ်ပါတယ် DBMS က database နဲ့ user ဒါမှမဟုတ် program တွေကြားမှာတည်ရှိပါတယ် DBMS မှာဆိုရင် schema ၃ခုရှိပါတယ် external schema conceptual schema နဲ့ internal schema လို့ဖြစ်ပါတယ်ဒီ schema ၃ခုဟာဆိုရင်ဖြင့်သူတို့နဲ့သက်ဆိုင်တဲ့ level တွေမှာအသီးသီးတည်ရှိကြပါတယ် external level ဟာဆိုလို့ရှိရင်သူ့ကို view level လို့လည်းခေါ်ပါတယ် user က external level ကနေပြီးတော့သူလိုချင်တဲ့ data ကိုကြည့်လို့ရပါတယ် internal level နဲ့ conceptual mapping တွေရဲ့အကူအညီနဲ့ database ထဲက data တွေကိုသူကဆွဲထုတ်လို့ရပါတယ် user ကဆိုရင် database schema ကိုသိစရာမလိုဘဲနဲ့သူလိုချင်တဲ့ data ကိုဆွဲထုတ်ယူနိုင်ပါတယ် user ကဆိုရင် external level ကနေပြီးတော့ internal level မှာရှိတဲ့ database ထဲက data တွေကိုလှမ်းပြီးဆွဲထုတ်ယူလို့ရပါတယ် conceptual level ကို logical level လို့လည်းခေါ်ပါတယ် database ရဲ့ design အကုန်လုံးကို logical level ထဲမှာလုပ်ဆောင်ပါတယ် database ရဲ့ constraint နဲ့ security ကိုဒီ level မှာပဲ implement လုပ်ပါတယ် database administrator DBA ရဲ့ database ကိုဒီ level မှာပဲ maintain လုပ်ပါတယ် internal level ကိုကြတော့ physical level လို့ခေါ်ပါတယ် data တွေအမှန်တကယ်သိမ်းထားတဲ့နေရာကို internal level လို့ခေါ်ပြီးတော့ data တွေကိုတကယ်ဘလို့သိမ်းမလဲဘလို့နေရာချထားမလဲဆိုတာကတော့ internal level ရဲ့အလုပ်ဖြစ်ပါတယ် architecture မှာဆိုရင်တော့
internet level က lowest level မှာတည်ရှိပါတယ် DBMS ရဲ့ characteristic တွေကိုပြောပြပေးသွားမှာဖြစ်ပါတယ်အခြေခံ characteristic တွေကတော့ဒီ DBMS ကိုသုံးလိုက်မယ်ဆိုရင် data independent တွေရပါမယ် data access လုပ်လို့ရပါမယ် ACID asset characteristic ရှိပါမယ် data independent လို့ပြောရမှာ physical data independent နဲ့ logical data independent တွေပါဝင်ပါတယ် physical data independent ကကြတော့ဘာကိုပြောရလဲဆိုရင် data ကိုသိမ်းတဲ့အခါမှာ storage device တွေပြောင်းသွားပြီမယ်လို့ data structure မပြောင်းတာကို physical data independent လို့ခေါ်ပါတယ် logical data independent ကကြတော့ application program ပြောင်းပြီမယ်လို့ data ပေါ်မှာအကျိုးသက်ရောက်မှုမရှိပါဘူး database access လုပ်တဲ့အခါမှာ user တွေအများကြီးက database တွေကိုဝင်ပြီးတော့ access လုပ်ကြပါတယ်အဲ့ဒီအခါမှာ DBMS ကဝင်ပြီး control လုပ်ရပါတယ်အဲ့ဒီ control ကို concurrent execution control လို့ခေါ်ပါတယ်နောက်ပြီးတော့ database က failure ဖြစ်ခဲ့ရင် recovery လုပ်ဖို့လိုပါတယ်အဲ့ဒီဟာကိုကြတော့ failure recovery လို့ခေါ်ပါတယ် database ကို security ရှိအောင်လုပ်တဲ့ဟာကို security လို့ခေါ်ပါတယ် database ကို user တွေအများကြီးကတပြိုင်တည်းဝိုင်းပြီး access လုပ်တဲ့အခါမှာ DBMS က lock လုပ်ပေးရပါတယ်အဲ့ဒီ lock လုပ်တာကို exclusive lock management လို့ခေါ်ပါတယ်အဲ့ဒီလို lock management လုပ်တဲ့အခါမှာ user တွေအများကြီးတပြိုင်တည်း lock လုပ်မိတဲ့ condition ကို dark lock လို့ခေါ်ပါတယ်အဲ့ဒီလို condition တွေကို DBMS ကဘယ်လိုဖြည့်ရှင်းသလဲဆိုတာကိုဒီ characteristic အပိုင်းမှာသင်ကြားပေးတာဖြစ်ပါတယ်နောက်တစ်ခုကတော့ failure recovery ပါဒီ failure recovery ဖြစ်တဲ့အခါ recovery လုပ်ပြီးသုံးပြီးရှိပါတယ်အဲ့ဒါကတော့ log file ပြန်သုံးတာဖြစ်ပါတယ်နောက်တစ်ခါ log row back processing နဲ့ row forward processing ဆိုပြီးတော့ရှိပါတယ် log file ကိုဘယ်လို condition မှာသုံးလဲဆိုရင် database failure ဖြစ်သွားတဲ့အခါမှာ log file ကိုပြန် run ပြီးတော့ backup ယူတာကို log file recovery လို့ပြောပါတယ်နောက်တစ်ခုကကြတော့ row back processing မှာ row back processing ကကြတော့ operating system ဒါမှမဟုတ် DBMS failure ဖြစ်သွားတဲ့အခါအစကနေစပြီးတော့ failure point အထိကိုပြန်ပြီးတော့ recover လုပ်တာကို row back processing လို့ခေါ်ပြီး physically damage ဖြစ်သွားရင်တော့ restore ပြန်လုပ်တာကို row forward processing လို့ခေါ်ပါတယ်နောက်တစ်ခုက security ပါ security ကကြတော့ authorized level ကိုခွဲထားတာဖြစ်ပြီး user တယောက်ကို read only ပေးမှလား read write ပေးမှလားဒါမျိုး level ခွဲတာကို security လို့ခေါ်ပါတယ်နောက်တစ်ခုကကြတော့ ACID characteristic ဖြစ်ပါတယ် A stand for automacy C stand for consistency I stand for isolation and D stand for durability ဖြစ်ပါတယ်ဆက်လက်ပြီးတော့ DBMS ရဲ့ language တွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် DBMS ဟာဆိုလို့ရှိရင် user တွေ access လုပ်မယ်အဲ့ဒါကို query လုပ်တယ်လို့ခေါ်ပါတယ် data ကို update လုပ်တဲ့အခါမှာတင့်တော်တဲ့ language ကိုသုံးရပါတယ် DBMS language ကိုသုံးပြီးတော့ database ကို create လုပ်မယ် maintain လုပ်လို့ရပါတယ်အသုံးများတဲ့ language တွေကတော့ Oracle, MySQL, MS Access, DBase, FastFlow လို့ဖြစ်ပါတယ် Oracle နဲ့ Microsoft Access မှာဆိုရင်တော့ SQL statement ကိုအများဆုံးအသုံးပြုပါတယ် SQL ကဆိုရင် data definition language ဆိုတဲ့ DDL, data control language ဆိုတဲ့ DCL နဲ့ data manipulation language ဆိုတဲ့ DML သုံးခုကို organize လုပ်ထားတာဖြစ်ပါတယ် database language ဟာဆိုရင် SQL structure query language နဲ့ LDL network database language ဆိုပြီးတော့နှစ်မျိုးရှိပါတယ် SQL မှာဆိုရင်တော့ DDL data definition language ကို table တွေ create လုပ်တဲ့အခါမှာသုံးပါတယ် create ဆိုတဲ့ statement ဖြစ်ပါတယ် DCL data control language ကို authority grant ပေးတဲ့အခါမှာသုံးပါတယ် grant ဆိုတဲ့ statement ဖြစ်ပါတယ် DML data manipulation language ဆိုတာကတော့ data ကို reach လုပ်တဲ့အခါမှာ select ဆိုတဲ့ statement data ကို insert လုပ်တဲ့အခါမှာ insert ဆိုတဲ့ statement data ကို update လုပ်တဲ့အခါမှာ update ဆိုတဲ့ statement data ကို delete လုပ်တဲ့အခါမှာ delete ဆိုတဲ့ statement တွေကိုသုံးပါတယ်
relational database ဆိုတာ relational data model ပေါ်မှာအခြေခံထားတဲ့ physical database ဖြစ်ပါတယ်သူ့ကို manage လုပ်တဲ့ software ကို RDBMS လို့ခေါ်ပါတယ်သူသုံးတဲ့ language ကတော့ SQL structure query language ဖြစ်ပါတယ် RDB မှာသုံးတဲ့ term တွေဖြစ်ပါတယ် relational database မှာ rows တွေ column တွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ် SQL term မှာ row ကို relational database term မှာ tuple ဒါမှမဟုတ် record လို့ခေါ်ပါတယ် SQL term မှာ column ကို relational database term မှာ attributes ဒါမှမဟုတ် field လို့ခေါ်ပါတယ် SQL term မှာ table ကို relational database term မှာ relation or base river လို့ခေါ်ပါတယ် SQL term မှာ view or result set ကို relational database term မှာ derive river လို့ခေါ်ပါတယ်ဒီပုံလေးကတော့ relation ဆိုတဲ့ table ရဲ့ attribute ဆိုတဲ့ column ရဲ့ tuple ဆိုတဲ့ record ရဲ့ကိုပြထားတာဖြစ်ပါတယ် RDBMS အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် RDBMS ဟာ relational model ပေါ်မှာမူတည်ပါတယ်သူ့ထဲမှာ table တွေအများကြီးပါပါတယ်အဲ့ဒီ table တွေကို primary key တွေ foreign key တွေ index တွေနဲ့ချင်းချင်းချိတ်ဆက်ထားပါတယ် data redundancy ကိုရှောင်ရှားဖို့အတွက် normalization technique ကိုသုံးပါတယ်သူ့မှာသုံးတဲ့ language ကကြတော့ structure query language SQL ကိုသုံးပါတယ် data ကိုဆွဲထုတ်တဲ့အခါမှာမြန်ပါတယ် RDBMS ကို software developer အများစုကရှုပ်ထွေးပြီးပမာဏကြီးမားတဲ့ data အများကြီးကိုကင်တွယ်တဲ့နေရာမှာသုံးပါတယ်သုံးတဲ့ software တွေကတော့ SQL Server Oracle MySQL MariaDB SQLite တို့ဖြစ်ပါတယ်ဒီပုံလေးကတော့ RDBMS ရဲ့ပုံဖြစ်ပါတယ် storage area ထဲမှာရှိတဲ့ relational database ရှိပါတယ်သူ့မှာ table တွေအများကြီးပါပါတယ် table တစ်ခုနဲ့တစ်ခုကို primary key foreign key တွေနဲ့ index တွေနဲ့ချိတ်ဆက်ထားပါတယ် storage area မှာရှိတဲ့ relational database ထဲမှာရှိတဲ့ data ကို user တွေက application အမျိုးမျိုးနဲ့ဆွဲထုတ်ကြပါတယ်ဘာ language ကိုသုံးလဲဆိုတော့ SQL language ကိုသုံးပါတယ်အဲ့လိုဆွဲထုတ်တဲ့အခါမှာ manage လုပ်ပေးတာကတော့ RDBMS ဖြစ်ပါတယ် DBMS ကိုအသုံးပြုတဲ့ user တွေကိုဇယားနဲ့ဖော်ပြပေးထားပါတယ် user type တွေကတော့ application programmer database administrator နဲ့ end user တို့ဖြစ်ပါတယ် application programmer ဆိုရင် programming language အမျိုးမျိုးကိုသုံးပြီးတော့ application program တွေကို develop လုပ်ပါတယ် database administrator ကတော့ database ကြီးတစ်ခုလုံးကို management လုပ်ဖို့အတွက်သူဟာတာဝန်ရှိပါတယ် end user တွေကကြတော့ platform မျိုးမျိုးကိုအသုံးပြုပြီးတော့ database တွေက data ကိုဆွဲထုတ်ပါတယ် DBMS ကအသုံးပြုတဲ့ popular software တွေကိုပြောပြပေးမှာဖြစ်ပါတယ်ဒီထဲကမှ computer science major မှာဆိုရင် Microsoft Access ကို second year နဲ့ Microsoft SQL Server ကို 4 year second year honors မှာသင်ကြားပေးတာဖြစ်ပါတယ် DBMS ကိုတွင်တွင်ကြဲကြဲအသုံးပြုနေတဲ့နေရာတွေကိုအခုလိုဖော်ပြပေးထားပါတယ် banking တွေ airlines တွေ university တွေ telecommunication တွေ finance တွေနဲ့ sales manufacturing နဲ့ HR management sector တွေခြားသော sector တွေမှာလည်းအသုံးပြုကြပါတယ် DBMS ရဲ့အားနည်းချက်အားသာချက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်အားသာချက်တွေကတော့သုံးရတာလွယ်ကူတယ်လုံခြုံစိတ်ချရတယ် data integrity ရှိတယ် physical data independent ရှိတယ် logical data independent ရှိတယ် backup နဲ့ recovery လည်းကောင်းတယ် multiple နဲ့ interface တွေကိုလည်း provide လုပ်နိုင်တယ်
user တွေအများကြီးကိုလည်း access လုပ်နိုင်အောင်ကူညီပေးတယ်ဘလို့ပဲအားသာချက်တွေရှိနေပေမဲ့လည်းအားနည်းချက်အနည်းငယ်လည်းရှိနေပါတယ်ဘာတွေလဲဆိုတော့ software တွေကဈေးကြီးပါတယ် hardware တွေဆိုရင်လည်းရှုပ်ထွေးပါတယ် human resource အနေနဲ့ကလည်းပညာရှင်လိုအပ်ပါတယ် application တွေကို processing လုပ်တဲ့အခါမှာနှီးနေတာတွေလည်းရှိပါတယ် data တွေကို recover လုပ်တဲ့အခါမှာ data loss ဖြစ်တဲ့ပြဿနာလည်းရှိပါတယ်ဒီလက်ချဟာဆိုရင် computer science major ရဲ့ကျောင်းသားတွေအတွက် database ကို introduce လုပ်ပေးတာဖြစ်ပါတယ်ဒါအပြင် database management system ဆိုတာဘာလဲ relational database management system ဆိုတာဘာလဲဆိုတာကိုဖော်ပြပေးသွားတာဖြစ်ပါတယ်ဒါအပြင် database management system ရဲ့ architecture တွေ characteristic တွေ languages တွေကိုလည်းသိရမှာဖြစ်ပါတယ် flat file management system နဲ့ database management system ရဲ့ကွာခြားချက်ကိုလည်းသိရမှာဖြစ်ပါတယ် real world မှာဆိုရင် big data trend ကိုတွားနေတာဖြစ်တဲ့အတွက် IT industry ဆိုတဲ့နေရာကိုတွားကြမဲ့ computer science student beginner တွေအတွက်ကတော့ဒီ lecture ဟာအထောက်အကူဖြစ်မှာဖြစ်ပါတယ်ဒီ presentation မှာအသုံးပြုထားတဲ့စာအုပ်တွေ site တွေရဲ့ reference တွေကိုဖော်ပြပေးထားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်